အလုံးမမင်္ဂလာပါကျွန်တော်နာမည်စီတူဖြစ်ပါတယ်ကျွန်တော်ကဒီ covid ပထမ line မှာတော့ငါ covid ရောဂါခံစားခဲ့ရတယ်ဝေဒနာခံစားခဲ့ရတယ်ပြီးတော့ကျွန်တော်ပြန်လည်ကောင်းမွန်လာတဲ့နေရာမှာပါတယ်ပေါ့နော်ဆိုတော့ဒီကျွန်တော်ပထမ line မှာကျွန်တော်ဝေဒနာခံစားတော့ကကျွန်တော်ကိုတောင်းကလပါစေယုံမှာစေကူတာမှုပေးခဲ့ပါတယ်အားလုံးပေါင်းစေယုံမှာနေတဲ့အချိန်ဖောင်ကြီး quarantine မှာနေတဲ့အချိန်အားလုံးပေါင်းကျွန်တော်တလားနဲ့တပတ်တလားနဲ့10ရက်လောက်ထိတော့ကျွန်တော်ဆေးဝင်နေခဲ့ရတယ်ပေါ့เนาะဆိုအားလုံးပေါင်းအဲ့လောက်ထိတော့အချိန်ပေးခဲ့ရပါတယ်ကျွန်တော်အခုတော့ double negative နဲ့ပြန်လဲအားလုံးပြန်ကောင်းမွန်လာပြီပေါ့เนาะဆိုတော့ကျွန်တော်ဆေးရုံဆင်းခံဒီအချိန်မှာဆေးရုံဆင်းခံဒီမှာဆရာမတွေဆရာတွေကနေပြီးတော့ကျွန်တော်ကိုဒီအတွေ့အကြုံလူတန်းမလားဆိုပြီးတော့ကျွန်တော်ကိုမေးတယ်ပေါ့เนาะကျွန်တော်ကတော့လက်ခံပါတယ်ကျွန်တော်ကောင်းမွန်စွာပဲလက်ခံတယ်ကျွန်တော်လူတန်းမယ်လို့ပြောခဲ့တယ်ပေါ့เนาะဒါပေမဲ့ကျွန်တော်ဆေးရုံဆင်းတဲ့အခါမှာကျွန်တော်မလိုသေးဘူးလို့ပြောတယ်ဆိုတော့လိုအပ်ရင်တော့ကျွန်တော်ဆက်သွယ်မယ်လို့ပြောခဲ့တယ်ပေါ့เนาะဆိုတော့အဲ့ဒီတိုင်းပဲကျွန်တော်ဒီတိုင်းဆေးရုံဆင်းပြီးတော့ကျွန်တော်အင်ပြန်အောင်ခဲ့တယ်ပေါ့ဆိုတော့ဒီ second wave ဖြစ်ပြီးတော့တလားလောက်ပေါ့เนาะရခိုင်မှာစဖြစ်ရန်ကုန်မှာပြန်ဖြစ်ပြီးတော့ခါမှာပြီးခဲ့တဲ့အပတ်နှစ်ပတ်လောက်မှာပြီးခဲ့တဲ့နှစ်ပတ်လောက်မှာကျွန်တော်ကိုဖုန်းဆက်လာတယ်ဆိုတော့ဆောလာပဲကျွန်တော်တွေ့ရကြီးလူတန်းဖို့စိတ်ဝင်စားလားဆိုတာပေါ့နော်ကျွန်တော်ကတော့ခက်ခဲမရှိပါဘူးကျွန်တော်လှူပေးလို့ရတယ်ဆိုပြီးပြန်ဖြေခဲ့တယ်ဆိုတော့ချက်ချင်းပဲကျွန်တော်တို့ကျွန်တော်ကိုရချင်းပေးပြီးတော့ကျွန်တော်တွေ့ရကြီးလူတန်းခဲ့တယ်ကျွန်တော်တိရတဲ့လောက်ကတော့ကျွန်တော်တိရလောက်ကဒီတွေ့ရကြီးလူတန်းခြင်းအဖြစ်ပေါ့နော်ဒီအရေးပေါ်လူနာတွေကိုဗစ်ကူလောဆစ်ခံစားနေရတဲ့အရေးပေါ်လူနာတွေအသက်အန္တရာယ်စိုးရိမ်ရတဲ့လူနာတွေအတွက်ဘယ်လိုပြောမလဲကြီးဒီသူတို့ကို antibody ဖြစ်တက်စီရောပေါ့เนาะကျွန်တော်တို့ covid ဖြစ်ပြီးရဲ့လူပြန်ကောင်းလာတဲ့လူတွေမှာကျွန်တော်တို့ immune ရှိသွားတယ် antibody ရှိရပေါ့เนาะဆိုတော့ဒီ antibody ကိုသူတို့အစိုးရရတဲ့လူတွေကိုထိုးသွင်းပေးခြင်းအပြင်သူတို့ antibody တက်လာတယ်ဆိုတော့ immune တွေတက်လာတဲ့အခါမှာသူတို့အသက်ကယ်နိုင်တယ်ပေါ့เนาะဆိုတော့ဒီဟာကဆေးပျောက်စီတဲ့ပျောက်စီဒီ covid ပျောက်စီတဲ့ဆေးတော့မဟုတ်ပါဘူးဆိုတော့ကျွန်တော်သိရတော့ပေါ့เนาะပျောက်စီတဲ့ဆေးတော့မဟုတ်ဘူးဒါပေမဲ့ဒီဟာကအသက်ကယ်လို့ရတယ်ပေါ့เนาะစိုးရင်ရတဲ့အဓိကဖြစ်တော့စိုးရင်ရတဲ့လူနာတွေပေါ့เนาะအခုချိန်မှာ covid ကတော့အားလုံးကတော့ကိုယ့်ရဲ့ကိုယ်ခံအားနဲ့ပေါ့เนาะကိုယ်ခံအားနဲ့ပဲပြန်လဲတိုက်ထုံနေရတာပေါ့เนาะလူငယ်တွေကျမတန်ဆွဲတဲ့လူငယ်တွေတက်လက်ပိုင်းတွေကအဆင်ပြေပြီမဲ့တချို့တော့ခါမှာတချို့ယောဂခံရှိတဲ့လူတွေနောက်ပြီးတော့ဟိုအသက်ကြီးရွယ်ဦးတွေကျတော့သူကကိုယ်ခံအားအဲ့လောက်မကောင်းတော့တဲ့လူရှိတယ်နောက်ပြီးတော့အိမ်မျိုးအဲ့လောက်မထွက်တော့ဘူးနော်အန်တီဘော်ဒီအဲ့လောက်ထွက်ဖို့မလွယ်တော့တဲ့လူတွေတော့အဲ့ဒီဟာကကျတော့ဆေးတစ်ခွက်ပေါ့နော်ဆေးတစ်ခွက်တော့ဖြစ်စီတယ်သူကအားပို့ပြီးတော့အားပြန်ရှိစီတော့ပေါ့နော်အဲ့ဒီဟာပြီးတော့ကျွန်တော်သိရတယ်အဲ့လောက်တော့ကျွန်တော်တည်ရတော့တော့အဲ့ဒီတွေးရကြီးကတော့အဲ့လိုမျိုးအကျုံးဝင်နေပါတော့เนาะဆိုတော့ကျွန်တော်ကိုတွေးရကြီးယူတဲ့အခါမှာတော့ကျွန်တော်ရှိသမျှ whole blood ပေါ့เนาะရှိသမျှအားလုံးကိုယူလိုက်တယ်ဒါပေမဲ့အဲ့လိုယူလိုက်ခြင်းအပြင်ကျွန်တော်နောက်ထပ်3လနေမှကျွန်တော်ထပ်ပြီးတော့လှူလို့ရမယ်ပေါ့เนาะဒါပေမဲ့အခုတို့သူတို့အိမ်တော်တော့ကျွန်တော်သွားလှူနှုန်းကတော့သူကဆက်ကမရောက်သေးဘူးပေါ့เนาะကျွန်တော်ဆက်ကအဲ့ဒီတွေးရကြီးနဲ့တွေးရကြီးကိုတက်တက်ခွဲထုတ်တဲ့အဲ့တွေးအားလုံးတွေးတဲ့နေပြီးတော့ဗောနော်အဲတွေးအနီတွေနေပြီးတော့တွေးနေတွေးဖြူဦးတွေနေပြီးတော့တွေးရေးချီတက်တက်ခွဲထုတ်တဲ့ဆက်ကမရောက်သေးဘူးဆိုတော့အားကျွန်တော်အကုန်လုံးယူထားရတယ်ဗောနော်အခုတော့သူတို့ဆက်ကရောက်နေပြီဆိုတော့သူအခုချိန်သွားလှူတဲ့လူတွေအတွက်ကတော့သူကချက်ချင်းပဲတွေးရေးချီကိုတွေးဆုတ်ထုတ်ပြီးတွေးရေးချီတက်တက်ဖယ်တယ်ပြီးရင်ကျန်တဲ့တခြားတွေးတခြားဟာတွေကိုမလိုအပ်တဲ့ဟာတွေကို body ထဲပြန်ထည့်ပြီးတယ်ဗောနော်ဆိုတော့ဒီလူမျိုးလူတွေအတွက်ကကျွန်တော်သိရတဲ့လောက်နှစ်ပတ်နေသုံးပတ်နေတစ်ခေါက်ပြန်လှူလို့ရတယ်ဆိုပါနဲ့ချင်းလှူလို့ရလဲတော့ကျွန်တော်တို့အဲ့ဒါတော့မပြောတတ်ဘူးပေါ့နော်ဆိုတော့အဲ့လိုမျိုးအခြေအနေလေးရှိတယ်ကျွန်တော်ကတော့နောက်ထပ်3လနေမှပြန်လှူဖို့ပြောတယ်ပေါ့နော်ဆိုတော့โอเคပါဆိုတော့ဒီဟာကကျွန်တော်တို့ကတော့ပျော့ပျော့ရွှေရွှေမဲပေါ့နော်ဘာမျိုးဆိုပါပဲကျွန်တော်လှူဖြစ်တယ်ဘာဖြစ်ဆိုတော့ဒီဟာကလူတယောက်ရဲ့အသက်ကိုကယ်နိုင်တယ်ဆိုတော့ကျွန်တော်သိရလို့ဘာနဲ့တာပါတယ်အပြည့်ကျွန်တော်အနေနဲ့ပြောချင်တာကတော့ဒီဗီဒီယိုဒီသတင်းလေးကိုပဲတွေ့တဲ့လူပဲဖြစ်ဖြစ်ဒါမှမဟုတ်ရှင်ကျွန်တော်ပြီးခဲ့တဲ့အပတ်ကကျွန်တော်တို့တင်ခဲ့တဲ့အဆူတော်မျိုးကြီးဒီတွေးကြီးလှူဖို့လှူဒန်းဖို့အလှရှင်တွေကိုဖိတ်ခေါ်တဲ့ဗီဒီယိုကလစ်လေးကိုပဲဖြစ်ဖြစ်တွေ့ခဲ့တယ်ဆိုလို့ရှိရင်ဒီအိမ်မှာရှိထားအခုပေါ့နော်အိမ်မှာရှိတဲ့ဒီဖုန်းနံပါတ်လေးကိုဆက်သွယ်ပေးကြပါလို့လည်းကျွန်တော်တိုက်တွန်းချင်ပါတယ်ဘာဖြစ်ဆိုတော့ဒီကျွန်တော်တို့တွေးရည်ကြီးလေးပေါ့နော်တွေးရည်ကြီးလေးကနေပြီးတော့အသက်တစ်ချောင်းကယ်တင်နိုင်နေဆိုတော့ကိုကျွန်တော်သိရဆိုတော့ဒါဒါနမြောက်တယ်ပေါ့နော်ပြီးတော့ဒီဒီမြန်မာနိုင်ငံမှာရှိရလို့အခုဒီ covid ကတော်တော်လေးအခြေအနေဆိုးနေပြီဆိုတော့ဒီလှိုင်းကအခုမှ peak ထိတော့ရောက်မယ်လို့မှန်ထားကြတယ်ဒါတော့မရောက်သေးဘူးလို့ကျွန်တော်သိရတယ်ဆိုတော့ဒီတနေ့နေဆိုးဖို့ရှိသေးတယ်ပြီးမှကျွန်တော်တို့ဒီဘယ်လောက်ထိထပ်သွားအောင်လဲမသိဘူးပေါ့နော်အခုချိန်မှလူလာတဲ့အရန်တူလာတဲ့အခါမှာပြီးတော့အစိုးရရဲ့လူနာတွေအရန်တူလာအရန်များလာတဲ့အခါမှာကျွန်တော်တို့ဒီတွေးရကြီးတွေအရန်လိုအပ်နေပါတယ်ဆိုတော့အားလုံးပဲ
ဟိုဒီဟာလေးကိုတွေးမိတယ်ဆိုလို့ရှိရင်ဆက်သွယ်ကြပါလို့ကျွန်တော်တိုက်တွန်းချင်ပါတယ်